မင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်။ဒီနေ့မှာတော့မြန်မာစာတပ်ပြီးကျွန်ုပ်နဲ့အနဝမိုးဆိုးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ဒီနေ့မှာတော့ကျွန်ုပ်တပ်ပြီးနဲ့တပည့်ကျော်ဘိုက်ကလေးတို့ဟာအေရှေ့ကွပ်ပြုတ်ဝဲလဲလျောင်းကြရပါရယ်။ဘိုက်ကအစမတန်လေးနေပြီ။တင်းမြင့်ချက်ပြုတ်ကျွေးတဲ့ဝတ်သားဟင်းဟာမျက်ကွန်များမေ့ဆက်လာအောင်အစွမ်းပြနေပြီ။အဲ့ဒါပြောတာပေါ့ရှင့်။မနက်ခင်းကလည်းတမနက်လုံးအားရိုက်ပေးပြီ။နေ့လည်ခင်းကျတော့အမဲပြတ်ထွက်မယ်ထင်ပြီးစောင့်ကြည့်နေတာ။အခုအိမ်မယ်ဆိုကလတိကလမောညနေစောင်းတော့မယ်မဟုတ်လားတော့ဘယ်မလဲညစာဟင်းလျာမရှိဘူးတခြားရောင်းစားဖို့စိတ်မကူနဲ့ရှင်စားဖို့တော့အမဲရှိရလားဟင်ညရစာကြီးရဲ့အောင်မဲတော်သိမြင်မင်းကလူခနဲ့လူပါလားကွာဟင်အမဲပါလေရှင်ကစမ်းကျင်နေပေါ့လေဟုတ်လားလာလမ်းလိုက်စမ်းပါမဆွဲနဲ့ခဲမယ်တော်ဟွန်းပြောစမ်းပါပြောစမ်းပါမိမကိုရှာမကြွေးကျင်ဘူးလို့ရှင်ပါဆက်ကတခုံးနဲ့ပြောလိုက်စမ်းပါသိမြင်ဘာရောငါနော်အောင်မဲဟိုက်ဆရာတော်တော်ကျန်းတော်မယ်မမမြင်တော့မလွယ်ဘူးကြည့်နေပေးစက်ပိုက်ကလေးငါနှလုံးပြူကိုပေးစက်မှာဟာဆက်ဆက်တော့နှလုံးပြူချင်းနဲ့တော့မလုံလိုက်ပါနဲ့ဗျာဟိုလင်းနဲ့မရရှာနဲ့သွားတဲ့မတော်တပြက်စီးရိုးနဲ့ဆုံးမတန်းဆုံးမဟာရှာရှိတဲ့ကောင်ပေးစက်กว่าကဲလာတော်တဲ့ဝင်အမဲပြစ်ကြမယ်ဟိုက်ငါမသေးမြင်ကိုများပြစ်တော်မလားလို့လက်ဆက်သက်တော်ဆရာကဒီလိုနဲ့ຫນွေနေလေခင်ပူပြင်းပြင်းကြီးဝဲရှုံးမတော်ကြီးတဲ့ကိုအမဲပြေဝင်ရောက်ခင်ရပြန်ပါတယ်အဲ့ဒါပဲတပည့်ကြီးရဲ့စာဆိုတော်ရှိသေးတယ်မိမဟူပြီးထိုးအိတ်ထိကမရှိမကောင်းရှိမကောင်းတဲ့အပေါင်းလေးခက်ပေါင်းလေးခက်ဤတဲ့တပည့်ကြီးလည်းအခုလိုတကူတဲ့လူပြိုကြီးပဲလူနေပါကွာအဲ့ဒါဒုက္ခဤတယ်မရှိမကောင်းရှိမကောင်းတဲ့မပေါင်းလေးခက်ပေါင်းလေးခက်လို့ဆိုထားတယ်မဟုတ်လားဆရာတို့ရဲ့ရရင်တော့ယူမှာပဲအော်ခက်ပါတပည့်ကြီးဟောကိုထေးဝင်းစောဘယ်ကပြန်လာလဲမြို့ကလေပြီးမှရုံးသွားရမယ်ကိုထေးဝင်းစောအဖြစ်ကိုကြည့်ပြီးမှပဲမိမယူခြင်းစေကုံသွားရရယ်ဗျာဒါတော့အဝိရှော်ဖို့စိန်ထားခဲ့တာမသိကြဘူးရှင်နေကအမဲကောင်ရှားလာတယ်တကောင်တလီရလိုက်ရင်တော့ညစာဖို့လုံပြီစောစောစီစီရမှာကလည်းတရေပြန်အိပ်ရမယ်အစကမမြင်ခြင်းဆုံးမြောက်တွေကမတွေ့ရဘူးယခုအခါကျွန်ုပ်ကဘာကောင်တွေ့တွေ့ပြင့်မြည်သားတချီမှာရေတောက်ဆန်းလာတဲ့ဝင်းငယ်တကောင်ကိုတွေ့ရအသေးချာချင်းရွယ်ပြစ်ခတ်ပေမဲ့စိတ်လုံးကြည့်နေလို့ထင်ပါတယ်ကြည်စံလွဲချော်ပြီးလက်မတင်ကလေးလွတ်သွားတယ်။ဝင်းမတိတော့ဘိုက်ကလေးကခြေပြက်လက်ပြက်ဖြစ်ရတယ်။ဒီနေ့ကံမကောင်းပါလား။နေလုံးကအနောက်ကောရံကျုံးကိုယွန်းလိုပြီးထမာတယ်။ညှို့လင်းချက်ကကုန်ချေပြီးအိမ်မမျက်နှာရှက်ခေါက်ချိုးဖြင့်ကျုံနေမဲ့တင်းမြင့်မျက်နှာကိုမြင်အောင်ပြီးတော့စိတ်ဝဲမချမ်းမြေဦး။အမဲမရပဲကျုံတိုင်းရွာအပြန်ခီးကတွေ့ချောင်းလာပါပြီ။ရိုးကလေးပေးမှတထောင်လာတယ်။မလမ်းမကမ်းမှရိပ်ပြီးကစားမျက်များပုံထားတာကိုတွေ့ရတယ်။အနည်းမှလည်းဒဇင်တချောင်းမျက်ရည်သမားကိုတော့မတွေ့ရပါဘူးကျွန်တော်လည်းစရူးပေါက်ပြီးဒဇင်ကိုကောက်ကင်ကမျက်တွေကိုစတင်ရှိပ်ဖြတ်ပါတယ်ဘိုက်ကလေးကကျွန်တော်အဖြစ်ကိုအံ့ဩလွန်းနေဟာဆရာတော်မျက်တွေဘာလို့ရှိပ်နေရလဲဘာလဲမျက်နဲ့ဟင်းလျာလဲမလို့လားရင်စိတ်ပြေလက်ပြောက်ပါကွာမျက်နဲ့အသာလဲဖို့ဟာကမဖြစ်နိုင်တာပဲထိုစင်ကကျွန်တော်ကထိုမျက်ခင်းကိုထားရှိန်မိပါတယ်ယခုတိုင်ပြန်တွေးမိတိုင်းအပြေရှာမရပါဘူးတေချာရာကတော့စိတ်ညစ်ညူးလို့လုံးမလို့ရထားလို့ချင်တာဖြစ်နေမယ်မျက်တွေချောင်းဝယ်လူလုံးနဲ့လှောက်ရှားမှုတစ်ခုကိုကျွန်ုပ်ရဲ့စုပ်ထားတဲ့လက်ပွားကတင်လိုက်တယ်။ဟဲ့ပါကြီးလေ။ဖြတ်ပြီးရင်စုပ်ထားတဲ့လက်ကိုအလင်းစလို့ဖြေးချလိုက်တယ်။အမလီမွေးကြီး။နောက်ကိုခုံအောင်စုပ်။မွေးကြီးကကျွန်ုပ်တို့ကိုမှတ်မိတ်မတုံကြည့်နေတယ်။ကျွန်ုပ်ကနှလုံးပြုတ်နဲ့အထင်ထိုးချိန်ထားတယ်။ကျွန်ုပ်တို့ကိုစူးစိုက်ကြည့်နေပေမဲ့မွေးကြီးဟာအတန်ကြာတဲ့အထိမှတ်လို့မရဘူး။ဒိုင်ကလေးကသတိထားပြီးတုံးနဲ့ထိုးကြည့်တယ်။ဟာဆရာတော်မွေးကအသေးကြီးပဲပြုတ်။၎င်းမှကျွန်ုပ်လည်းမွေးကိုမယူလိုက်ရတိတိကျကျပြတ်နေတယ်။ဟာကံကောင်းလို့ပေါ့ကွာငါကမျက်တွေစုပ်ကလေးကမွေကောင်းပါရောပြီးတော့စုပ်မိတာ哦ဒဇင်းနဲ့ဖြတ်တော့မွေကောင်းပါပါသွားတာပေါ့ကွာဖရာဖရာကျွန်ုပ်ကလီတန်ပေါ်စီးဖြစ်ရော့သိမြင်ဒီနေ့တော့မွေသားချက်ဆန်းအလို့တော့ကိုတွတ်ပေးရှစ်မွေရအောက်ပိုင်းရောမိကြံကဲအဲဟုတ်ပါဟိုးအော်တိပါပြီတိပါပြီရှင်ကမွေတစ်ပိုင်းကိုရှစ်မရင်ကြီးစီပြီးခဲ့တယ်ပေါ့လေကျုံနဲ့မတည့်တော့ရှင်ကအစ်စ်ကလေးရှာပြီပေါ့ဟင်ဟုတ်လားကိုကိုတွတ်အာဒီလိုပါမမမြင်ရမွေကတွင်းဝပြူထွက်လာတော့ဆရာတွက်ကခေါင်းကိုပြေးဆွဲတာမွေကလည်းအတော်တန်တာဆရာတွက်နဲ့ကျွန်တော်ကဆွဲမွေကတွင်းထဲကနေရောနောက်ဆုံးတော့အောက်ပိုင်းပြက်ပြီးတော့ကျန်ရစ်ပါရောအဲ့ဒီအတိုင်းပဲအဲ့ဒီအတိုင်းပဲမသိမင်ကကျွန်တော်နဲ့ဘိုက်ကလေးရဲ့စွန့်စားခန်းကိုမျက်လုံးပြူးမျက်စံပြူးအံ့ဩထိတ်လန့်ရှာပါတယ်ဘဝတည်းရဲ့ငါတပည့်ဖြတ်ထုံးညံကောင်းလို့တနေ့မှာတော့ရိုးမတော်တွင်ဝင်ပြီးအမဲပြင်ရတာကကြာလာတော့ပြင်လာတယ်အတေအဆန်းစွန့်စားခန်းများနဲ့တွေ့ဆုံခြင်းနဲ့အခုတလုံးကြာမှဟိုနေဒီနေကအမဲတောင်းချန်လုံးတော့လာရောက်ပင့်ဖိတ်ထားတာမျိုးလည်းမရှိဘူးကွာဟုတ်ပါဆရာတော့မကြခင်မင်းကျွန်ုပ်ရဲ့ဆန္ဒပြေပါရယ်ဝမ်းမြောက်ဖွယ်တည်င်းစကားဆောင်ကျင်းလာသူက
Chanel do xóa ta, cô huyên mê bê. Tôi yên nào mà rõ lưu dây nữ lê bà lá rê. Biểu gì đó, ta đến xanh ta cử bà lá rê biểu. Xe ưu giả mê dây tầm mưu biểu giả rê. Tôi rô gà cô cử hòa xóa ta rê bia. Tôi hòa cô chào thô, tôi hòa cô tư ta rê. Ok, là yên ngô xù bà ô. Là yên kê xa rô xe tô yê. Xe tô kê mà phía trò mê kê xay nê lù bia. Trần yên mình nè xông khen cho chén lao xù bà rô bia. Hù thơm mê xay cho nhà lý lù bò bia. Xay xông mà là bà xô tù lù bò. A cú lê lù xoá ngào nè xông bì, mà nè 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 lù xe tù xìu chăng là khen ra bè. A lâu ngà bì mà nà xông thiu chăng là rào. Tù rù á gong bù hà lì tâm yù bè. Cô gò wà mì thè mà mì chàng dì tà gàng tàng chà nè lù bìu. A lù, khá mì rù xì gà xì ngà bà yì lèm hò bè, bè nè mì chàng ngà chàng nè yà rào. Mà đò tà mì xì lè là rè mì chàng tè nè xìa tù yè. Mì phía nè gàng thì, nà xè lò xì lè bìu. Cô gò wà yà yè ao bè yà mà, mò ù chà. She bought in Lagrega, every me jump or a lujaribia. A saga, the listen laube sami me, a co a ding ye be, Ludava sani lo, Luri yi don simi to ye jarabu. Ara a co new bow jarro, a taco sent at ne jula laida, Jodo coco wa yua de yayo sovarobia. So wow, every me janga lurigo pass up ongale. Dene, mana buying song can judge in la sovaro. Coco wa juagaliha, yari me be ma tishire. She is a little lazy pity, by Shema, ea champion barry. The don't don't as she goes, Sambi. Lay an ego to you, you chink and lani, eh? Go ea chenga dream of you, me bow. Bien ten as you watch a people, Dwabi. Manu chica don't need later, Dwari. Show the yato ea chan chan dwari. Jima lari me down jigo, nika yes, I do ea chan chan pibari. Tokine and me chica, let it be a meal that dwari. Ea chenga dream young winsy. Kayanga ten and in ten it dark on shine and light, eh? Tabby me. Mi chàng chị em mi nói được chắc cả, ai chàng ấy khăn áo bình bình lì gù, chỉ để gù trả toàn sự vậy. À phía phía cả sáu căn bệnh nào ta trả đấy. Tuy quay tuy chỉ nhưng mà chàng ấy bị rồi, mi chàng yêu ai chàng mà mình sẽ trả rồi bao. Ai yêu riêng mi bên cả sáu căn bệnh mà, à phía kia đó luôn nhìn thấy liền. Chưa đã rồi, yêu sĩ làm việc cán bộ của suy trên họ, nói được cả mà ở đây phô lên ta chân rồi. Mi chàng ấy sáu căn nói của về suy ra phía, ai chàng ấy cố gắng nói ta gặp phía toàn sự ra về. Ai chàng mi chàng suy khen nhà để lưu cha nhà đấy. Xóa đá rì gà thay lăng con nó rì. Hê, bê đô rù, mau xì lâu xà lông khóng bia, tàn là dì rù bè yà gồn nông âm lì xa xa bảo. Em mê, thà bà hô tì rông, nào đô bà mà mì chóng tà khá tăng giá mà yô là ưu tù bì. Sù giá mạo bia. Mì chóng yên ngù chàng lù yì chú xe xên tù em tàn nê rì, xì mì chú yào chà yên ngà bì gàng phía mà xù yà rì. Khá wà tè phiu quý mà rò, bù yì tà nà wàn yì ạ trà mù, Nà mà ta mì đa dè lòng xì ra. Ngà mì xì nà mì mà nà yò chà xù mà nó mì chào nó. Phiu phê mà ạ ta xò nì à vì mẹ. Nào chò mà lòng lò mà chà kà nà lì chì nì à rì. Ả huế tùy, chế xì mì xì nò mì tiểu. Phiu phê mà chào thú trọng mì ạ xò nì à rì. Bì bì, sơ sù bàng tông mì nè bè chà rì. Gà mò xào bì bè mì bè kài. Hà, hò mà tà đông chì mìu là bà là, ạ đò vè. Ả chào lăng bì thên xà yà mè. Bì Để cha lưu mà miệng kìa miệng miệng xe mà. Thì tất đông miêu rồi tất lăng lao xài à. Hả? Ông mà lì, mi chóng thì hả? Cả lì miệng lùa xe mà bì xa này phiêu quê mà. Mi chóng của tất đông trên mì bì. Lò bà xô tài yà mà ạ tất bà tòa xa vào rì. Lù ta xa mì bì xo yên lè lù ta về xa yà mà bìa. Em mà đàn chóng xa gạo nè. Cô lạ gà ní lì đi mè. Phong chi chóng ta lì đi yà gù xoay tòa bìa nè. À xa gà rô lì lù nì đi thì nì ra. Nào mà bè hô Mì chóng xa tòa mèn xe mì yò rì. A dì bìa a gàng thè. Mì chóng xa tòa rà bè bìu. Tò bà bì què. A gù xù yên cô cù wà tì yò lông lì. Mì chóng yàn chào bìu xì mì chù yè rò. Vì vì gà xào. Mì yì mì chù rà bà lòng chà bì lì. A mè. Tù à bìu hà tì yè. Hì. Tì yò lông mà. Bà tù yì xì chù yè lù lì quà yì. Tà lòng chà yò nì nò. Tì mì chóng ngô nè bìa phù chân mà tàu yè xì Tò bò gù nè yò gà chân ông xanh yì mà tì mì ngô. Vì dà tì chù kè đòn chà rì. Tên miệng gà bèo lì bèo bèo mà bò. Xào chá đoạ, tù mà không tay yà lè mò bà la. Thà miêu chá phí nì à bè hông. Tù mà gà ngùi ta yà mè sò, chân nò gù tì yà bèo bò mà la mè sò nài mò. Cô cô tù tì yà ngùi ta tàng bì mè tè, tòa lại nò, nàng bò chá lì tùy nài ta bè hà. Ồ, mì mà, mà xì mà gàng xì mà gàng. Mì cháu yà nè nì yà, mò sò chì mẹ yà xà tò bì yà xì la bì lù, tà rin Phong chi lưu thuận nhà là. Nãy ngàn cháu gà đất xe mình ta á cha lưu thế này. Tụ tập bê gà lê lưu được gồ lông, bái tà lông mê, thề đề nó.
အမျိုးမျိုးပုံပုံထင်မြင်ချက်အစုံပြကြတယ်။ကျွန်တော်တို့ဖို့ကရိုးလာချေပြီးစားကောင်းတောက်ပွဲများပြည့်ဧည့်ခံကြတယ်။တပည့်ကြီးရေသူဆန်စားတော့ရဲရမယ်ဟဲ့။ကုကဝါရွာရောက်မှလူသားစားမိချောင်းကြီးအချောင်းကိုဆုံဆုံလင်လင်သိရတယ်။တမျက်မနည်းကပဲကျုပ်တို့တွေတောင်းဆက်ပတ်လမ်းလျှောက်တော့တောင်ပေါ်တိုက်နေတဲ့အကောင်ကြီးတွေတွေ့တယ်ဗျ။ကြီးတယ်ဗျ။ကျွတ်တို့လည်းတွေ့ရောရှည်တဲ့ရှောဆင်းသွားရောနေပေါင်းဗျာအရင်ဆရာတို့ရဲ့ဖမ်းပုံဖမ်းတွေကိုပြောပြပါအောင်ဟုတ်တယ်ဗျဒါမှမိချောင်းကြီးမသိသေးတဲ့ဤတမျိုးနဲ့လှည့်စားဖမ်းဆီးရမှာပဲပထမပင့်နေဆရာကတော့အားလုံးပဲဗျဒါတော့ပသိမ်ဘက်ကပင့်လာတဲ့ဆရာဘိုးဘိုးထုံးဆိုတာပါပဲသူကမိချောင်းတွေဖမ်းခဲ့တာတက်စေမကတော့ပါအောင်ခင်ဗျာဘိုးဘိုးထုံးကဘဲတကောင်ကိုတနက်ကစနွင်လူပန်းပန်ပေးထားတယ်ဟဲ့ငါ့ကိုဗီဒီယိုရိုက်ကြမလို့လားရှက်တက်တာနဲ့တော့ခက်ဘေးကလေးအမွေးဘွားအတွင်းကငမားချိတ်ကိုဝှက်ထားတယ်။မိချောင်းကြီးဟမ်းမရင်တော့မိဖို့ပြင်ထားပြီတော့။ကန်းနဘူးမှာကအုံပွဲငပြောပွဲနဲ့ပတာထားလို့တအုပ်ကဆလောင်းပုံးနှစ်ချက်ကိုလက်ကွင်းတီးတလို့တီးပြီးတယ်။ဒုတစေထိုးမိချောင်းဝါကြီးကအတော်ပင်ပါနေတယ်။တဏီကုံတော်မှအရေးရာမမြင်ရပါဘူး။နှစ်ရက်များပြီးမထူးကြတော့ပူပူထုံစိတ်ကုံသွားတယ်။အချိန်ကုံသွားတယ်ကွာအခုတော့ဖြစ်ကြပြီ။ဟဲ့ဆိုပါဦးနောက်ဆရာရှိရင်ရှိပါဗျာ။ဒုတိယဆရာကတော့လက်ခုပ်ပင်ရွာကရှင်ဝိဆာဆရာဟိမင်းစာဆိုပဲရှင်ဝိဆာဘွဲဆိုတော့အရက်တောက်တာကိုပြောရလားမပြောတော့ဖောင်ကလေးပေါ်မှာကြောင်သေးလေးတကောင်ကိုတင်ထားတယ်အဲဒီကြောင်သေးကလေးရဲ့ဝမ်းပိုက်မှာငမားချိတ်ကိုချိတ်တွေထားတယ်မပြောတော့ပေါ်ကိုရေစုံမှာတွွွွွသွားစေတယ်ဒါပေမဲ့ပါဝါကြီးကပါနဲ့တယ်လူတွေကဖမ်းဆီးဖို့ကြံစီနေချိန်ဝင်သူကတော့စုံစမ်းမျိုးစာပြောက်ကွယ်နေတယ်လူတွေကြံစီနေတယ်အသွာလာစင်ကြမကြာတော့ဆရာဟိမင်းစာလည်းလက်လျှော့ရတယ်အလုပ်တွေကြံ့ခဲ့သေးတယ်ပြောင်းမယ်မအားဘူးမိမလည်းမှားလိုက်တယ်ဟင်စုံလို့ပါလားရှိသေးသလားဖြူလောက်ပါအောင်စိတ်ဝင်စားလို့ရှိပါဗျာရှိပါ तू ကတော့နောက်ဆုံးဆရာကြီးပါပဲအားလုံးပဲဟောရာကတော့ရခိုင်ပြည်နယ်တဝမ်းမှာမိချောင်းဖန်းဝိဇ္ဇာဆရာစောတံမောင်ပါပဲဆရာစောတံမောင်ကြတော့တမျိုးပဲမိချောင်းဖန်းနေဆိုတာတုတ်ကိုင်းထောင်ဖန်းရတယ်ဗျအဲ့ဒါစိတ်ချရဆုံးနည်းပဲနောက်ဆုံးဆရာစောညွှန်ကြားသမျှကိုကိုကိုဝါရွာသားတွေတသက်ဝေမတိန်လှုပ်ဆောင်ပြကြရပါတယ်။ဝစိမ့်တလုံးကိုခုတ်ယူပြီးတော့တောက်ကိုင်းပြုတ်လို့ချင်းပဲ။ရေစက်မှာတဲတလုံးကိုစောင့်တယ်။တဲအတွင်းမှာတော့ခွေးရှင်တကောင်ကိုကျိုးနဲ့ချီထားတယ်။တဲပတ်ဝမှာတောက်ကိုင်းဖျားမှာချီထားတဲ့ကျိုးကွင်းရှော့ကိုထောင်းထားတယ်။မိချောင်းကခွေးကိုထိုးအပ်တော့ကျိုးကွင်းရှော့ကမိချောင်းကိုဆွတ်မိပြီးတောက်ကိုင်းကမိချောင်းကိုလေထဲကိုတုတ်တင်သွားပါတယ်။အဆဆရရပြင်ဆင်ပေးပြီးအနောက်ကျတော့မင်းတို့မိချောင်းကိုလေဟုန်ပြန်ဝဲနေရတွေ့ရမယ်။လူတွေကမနက်ကိုသာရောက်ချင်စိတ်ဆောနေကြတယ်။ညမှာဆရာစောအိတ်မပြောနိုင်ဘူး။အိတ်ရပြောင်းအိတ်လို့လား။မိချောင်းကြီးကိုထောင်းချောင်းဆင်ခဲလို့စိတ်ဆောနေချင်လား။ဒါအရန်နဲ့အဆက်မပြတ်អော်နေတဲ့ခွေးអော်တန်ကရွာထဲထိလွင့်ပြန်လာတယ်။မနက်လင်းအားကြီးမှဆရာစောတရေမှမရမယ့်အတူတူရေချိုးစိတ်ကိုဆင်ခဲ့တယ်။သူမျက်စိချင်းမှာတော့တောက်ကိုင်းနဲ့အတူမြောက်ပါနေတဲ့ပါဝါကြီးကိုမြင်အောင်နေတယ်။လိုက်အောင်လင်းနဲ့တဲကလေးနီးကိုအကန့်ဟိုက်အောက်မလေးမနက်လင်းတော့ရွာသားတွေအားလုံးပါဝါကြီးကိုမိနေသလားရေစိတ်ကိုစင်ကြည့်ကြတယ်။ရေစိတ်ရောက်တဲ့အခါမှာတော့ငိုအားထက်ရှည်အားတန်ကြရတယ်။ဘေဘွားကဝတ်ကျွေးတွေလဲကွယ်။ဆရာစောပါဝါကြီးကိုဒီလိုနေရတယ်လို့ဥပမာပြနေရလားဗျ။မိတော့မိတယ်ပါဝါကြီးတော့မှော့ဘူးဗျ။ပါဝါကြီးကိုဖမ်းမယ်ဆရာ။ဟေးအဟုတ်ငှနဲ့။ဝိုင်းဝန်းပြီးတော့တုတ်ကိုင်းမှာဆရာစောတံမောင်ကိုဖြုတ်ချရတယ်။တုတ်ကိုင်းမှာဖြုတ်ဖြုတ်ချင်းဆရာစောတံမောင်လည်းရှက်လို့ပြေးတော့တယ်။ရှက်တယ်စစ်တွေပဲပြန်နေတော့မယ်။ရီရတယ်ဖြို့။ခမရတို့ငားတဲ့ဆရာတွေကလည်းနီးပရိရမကျော်ဝ။ဇွဲရလည်းမရှိတော့ဘူး။ဟုတ်တယ်ဗျ။ဒါကြောင့်လဲဆရာတွတ်စီကိုနောက်ဆုံးရောက်ခင်ရတာပေါ့။စိတ်ချဖြို့။ဆရာတွတ်နဲ့တွေ့တာပါဝါကြီးရဲ့နေကောင်းချောက်ချိန်ပဲလို့တတ်မှတ်လိုက်ပြီတော့ဖြို့။ကဲကဲညာလေးနဲ့လာပြီ။ဆရာတွတ်တို့အိပ်ပါစီုံးဟဲ့။ညာရစာတွတ်ပြီးအောင်မြင်ပါစေ။အောင်မြင်ပြီးသားဟာကိုအပြောဆိုကိုမတက်ကြဟွန်း။ထုံညာကပါဝါကြီးကိုဘယ်လိုဖမ်းဆီးရမလဲလို့ကြံစီတွေးတော့နေရလို့ညတော်နဲ့မှကျွန်တော်အိမ်မောကြခဲ့တယ်။လင်းအားကြီးချိန်မှာကျွန်တော်တို့အိမ်ရှင်ကိုအိမ်ရှင်မှာအော်နုတန်ကိုကြားရပါတော့တယ်။ဦးနုစီဦးနုစီဦးနုစီလည်းမနိုးဦးတကြလည်းမနိုးတကယ်လို့သူမှကျွန်တော်တယောက်သားဖြစ်ပါတယ်။ကျွန်တော်ကအိမ်ရှင်ကိုထွက်တယ်။အဖေကနှစ်ဦးကိုထူးဆန်းဖွေရတွေ့ရပါတော့တယ်။အလိုညရစာကြီးကိုယ်တိုင်နိုးလာရအောင်ဟန့်ကြရရှင်။အဖေတို့တွေ့ကျင်တာလေညရစာကြီးကိုပါပဲ။ဆိုပါဦးဖွားရဲ့ဘာကူညီရမလဲ။အကူညီမလိုပါဘူးကွယ်။လူလေးကိုတနာလို့အဖွားတို့ကလာတားမြင်တာပါခမညာဘာကြောင့်ပါလဲဒီလိုကွယ်အခုကိုကိုဝါမြင်မှာပေါ်နေတဲ့မိချောင်းကြီးဟာတာမန်မိချောင်းမဟုတ်ချေဦးခမညာတာမန်မိချောင်းမဟုတ်လို့ဘာမိချောင်းများလဲနတ်မိချောင်းနတ်ဖယားကဖန်ဆင်းထားတဲ့နတ်မိချောင်းက
刚东塘边上的便利店有新罗马街，报道，南面长了阿婆路啊，不路对岸咯。阿婆路啊，可阿带古镇里边街，眼神中啊对中的名字是个阿婆街，阿让你开门说说之后，阿可帮你的帮忙之下，这个边南面长路表路亚来街，没差吧？打算表榜阿婆路也帮忙起步成名菜，不成嘛阿婆？两百八三家的灯啊，在散步也表扬不，白面婆人多。三铺拆开嘞，喇嘛也铺没带拐吧？阿罗，路这样办啦？路高啦，路窄啦，没收钱来么？而且妹妹还得远远拉你嘞，拉样摸摸摸摸拉没带哦，拉你帮啊，路这样冷下帮你们走路成嘞？车里没路牌，看哪个娃打水泥的路？铁路得远远你的路子啊，尼玛偏大来看，三铺嘛走来西边哦，这等着偏偏差大嘞，不呀不呀，走来着。走路啊，是在过小道，没下牌。谁来给我打三三段嘞？这偏偏多么那么些路子呀！刚我包用力提，谁来给我打三段嘞？我家没有刚买谁来没有段嘞？三步啊，这得代表这等这偏偏差啦嘞！拍呀拍呀，哪哪不完啦？为哪不完啦？脱开，脱路三段呗！没着急的刚把个那包拿背了，来把顾客看，谁能提单都问偏贵段嘛嘞？三步啊嘞，谁来没三文二位，这出来偏偏八了嘞？那没着路要盘三差呗？中宝拉了一票，就是阿妹妹，昨天艾丽哥散步有阿古写的啦，对下边来过，问你个不提了。哦，大姐，第一段路标给的，阿撇的酷宝呢？阿婆也对中了标标也阿妹，好个，哪样啊？么么么打你嘞？等阿代理稍微皮啊，万一某娘子面前面对新人，脱开也别骂哩。当时个小道，等牛不干拉面个捧滚来的，文静啊，忙讲一堆。拖开稍微不也不看过，老婆嘛，拉着白个乱送来的，拍呀拍呀，得得意啦。时间弄得酷酷，不看保证他的啦，天没下昂一身来的，都俺俩的家累起来的。Emily，拉美啊，真有本能嘛，凶特来的，拉样的命的呀的，都我们对呀肥嘛，稍微别得变差的，多话对也，哪哪不话没了，都得是拖包裹也那个，得差两样的么多，一身拢来的，稍微皮个左右的少一身多的。จะนอนขมยาลีเนี่ยหัวกันกูไล่เขี่ยจะนอนวะอาจจะจีรุกุญีวะทูรู้สัญญาตังเวอซาอาณาปาลีตะลันเชนเนี่ยสองวันไปใส่ด้วยอันยูขยันตะลุเพียกะอลูลูตบอตูบีตาลีบอกูอุดตะกว่าจะไปลอกแค่เขี่ยจ่ายสจาวราจีมาทีนี้เอาเทเวตะวินเล่าชานีวะตะลันลีฮามยันเล่กูชาวนาเร่สองวันไปมาลีลอยเองอามาไม่เห็นทูรู้สัญญาลีบังบอเดินทางแล้วกูจีรันมียาฮะพยาพยา米米将军，米将军，到到哪里不安生？邵文培对又对的呢？托鲁森我落在那家家里，鲁森也是这个抗生大娃的。谁凭我对你上进的心，托你阿妈呗？嗨，米将军，米将军的讲么好？那讲呢？邵文培啊，立个脑浆变来呗，这都要落开地板了的。米将那讲个，立脑马的红都来的。刚刚那路邵文培，刚才个阿在那个乌纱么贵样是给娃的？阿曼刚让米浆铺个路阳盘身边，路过那片阿伯龟，大大阿曼手里拿浆虾没破，哦，阿曼伯龟，大大奶毛不？阿婆眼神啊，这个撇开了，哦，大家阿婆眼神啊，撇开了撇了，咋没破呢？这米浆你嘛，这口吐下来是嘞，阿拉刚让把路边汤浆身盘盘，没米阿爸呗，阿姑来沈阳送来小段阿妹子，刚到那边的客家，都一路路边来抬过三段巴里玫瑰，路里没盘满呢。南米江哥，俺爹呢？马江对谁这么好得乖？俺的米江啊，哥哥娃说的，你能看那呀？哥哥的恁啦，哥娃嘞的恁啦，为恁不？娃家不图李叔罗帮人，哥哥娃说啦，谁看那呀嘞？提哥哥娃密码，陆世阳三匹马便来追我三马乖。俺的物业世阳推马，六个雷哥没帮谁这么？俺俩特地拉皮拉呗，给阿婆肉片没？初三到十干肉果收拉的阿婆那屋家。这冷冷的，便来脱光大娃嘞。这老马嘞，都跑到路边不用个水里，突然个立马不让水跟你沾不来，最多甚至没被什么正义给扒着嘞。本来说说这冷的特别叫白开路啊，刷路机又推来呢一堵，没找保人，你让人给立马一脱开嘞。这就你阿娘马边边的当空，这就你阿娘马肉干多实实，这就你阿娘马谁在山路路都往往表家表示你谁，干嘛面稍稍几软。在路边下作业，走路上马路，谁有有啥？南面长路拥挤多啊，这排，
ခဲ့မြင်တဲ့ပါနဲ့လိမ်မာတဲ့မိချောင်းကြီးလိုပဲရှင်ကြီးသူကတစ်ဖက်လွန်ဆွေးနေကြရဲ့ဟာအဲ့ဒါအန်ဒီရဲ့ပဲဥသေးလိုင်ရဲ့အပြင်ပန်းမှာစွန်ထင်းပေးချန်တဲ့အရာမှန်သမျှပျောက်ပြတ်သွားအောင်ခြေဖြတ်လို့ရပါမယ်စိတ်တဒံမှာစွန်ထေးသွားရင်တော့ပြန်ဖြတ်ပြစ်ဖို့အင်မတန်ခက်ရနာပဲတောသူတောင်သားတွေဆိုတော့ငကူအောင်မှာရိုးရိုးအားအားနုံနုံချာချာတွေရဲ့ထင်မြင်ချက်တရက်ကိုသူတို့အုံနောက်ထဲရိုက်သွင်းဖို့ကမခဲရင်ပေဘူးဗျမဖြစ်ချေသေးပါဘူးဗျခင်ဗျားတို့ရွာသားတွေရဲ့အုံနောက်ထဲမှာဒီနတ်မိချောင်းကြီးလိုအစွဲလန်းဖြစ်သွားမှာကျွန်တော်စိုးရင်ရတယ်မိချောင်းတပါဘောက်ကိုတော့ရှင်းလင်းပြကာမှာတော်ကကြားတော်မယ်မှတ်တယ်ဒီလိုနဲ့ထုံညဝဲကျွန်ုပ်ရဲ့မိချောင်းတဘာဝရှင်းလင်းပွဲဖြစ်ပေါ်လာခဲ့ပါတော့တယ်။အောင်လင်းတက်မီထိတဲ့အဝဲရွာလူတို့ကတောင်းလာတယ်။တချို့ကမုံများမီရောက်ချကြသေးတယ်။စီးပွားရေးမှာတော့အားကရွာသားများပဲ။ရုံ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 နဲ့လူတန်ကြီးကဝေါကနေဝေါကနေဆူညံနေတယ်။ဟဲ့ပါစီပွေးတော်ဘူးမပုတန်။ဟဲ့လူစုကွဲမယ်နော်။အော်ဟဲ့ဒီအောင်နဲ့ကလည်းလူကြတဲ့ဘာလာလောက်ရတော့ခွေးဟာမင်းခွေးမင်းနေရာမှာနေပါလားခဲ့ဟာဟဲ့ဟဲ့လာတလုံးစိန်နင့်စေးပေါ်လိုက်ကြည်ရလေဟဲ့မိကတဖွာဖွာနဲ့ငါရှန်သားအင်ကြီးကလေးပောက်ပါမယ်တော့ဒီညညံရစာတွတ်ပြီးဟောပြောဝဲရှိလို့ခေါရိုးကြဝတ်လာတာဟဲ့တတိတာဟမ်မဝဲတာကြလို့ခေါရိုးကြနေရများအမေကြီးလှုပ်ပါအောင်တမီးပြောင်းမှုကိုပိုးစားလှုပ်ပြေးပြီးဟဲ့ဘူးနောင်အခုဟာကဟိုဧည့်တဲ့လူကြီးကမဲ့ဇက်ပွဲလားငါလေးထင်တာပဲဟာကွက်မရဲ့စိန်ကတော့များလားမသိဘူးထိုတညကကုတ်ကွယ်ဝါရွာမှာအောင်ကြွကြွဆူညံခဲ့တယ်။ကဘာပြောမထွက်သေးဘူးလား။လေကောင်းလား။အားလုံးငြိမ်ငြိမ်နေကြပါ။အခုချိန်အားစပြီးမြန်ရစာတွတ်ပြီးကစတင်ကပြ။ဟေးဝမ်စမိုဇက်ထွက်ပြီးကွာ။အေးဟုတ်ပါ။မိချောင်းချောင်းတီကောင်းစီရံတွေကိုဟောပြောပါတော့မယ်ခင်ဗျာ။အဟန်းတွေထက်ချောင်းထက်နေပြီ။အေးဟုတ်ပြီရပြီ။အစမင့်နေလို့ရပြီ။အခုကျွန်တော်တင်ပြမှာကတော့မိချောင်းတဘာဝဖြစ်ပါရဗျာ။မိချောင်းအမျိုးပေါင်းကတော့24မျိုးလောက်ရှိပါတယ်။ဒါပေမဲ့အနှစ်ချုံလိုက်ရင်တော့မိချောင်းကောင်းရှင်နဲ့မိချောင်းကောင်းတူနှစ်မျိုးပဲကြံပါတယ်။ဟာကောင်းတူတူလေအမသူကများပြောရသည်ပုံပန်းမကြခေါင်းလောရှည်ကြီးရများမြမပြီမာတော့မိချောင်းကောင်းရှည်တစ်မျိုးပဲရှိပါတယ်။ခေါင်းရှည်ကြီးအောင်မှာကြကြငုတ်မနေနိုင်ပါဘူး။ရှင်ကုတ်ကရိယာတစ်ခုရရင်ကောင်းမယ်။တနိုင်လောက်ကြာရင်တော့ရှည်ပေါ်တက်ပြီးတော့အသက်ရှူရပါတယ်။ကုန်းပေါ်မှာတောင်ဆက်မှလည်းအိတ်ကြပါတယ်။မိချောင်းပေါက်ပွားပုံကတော့အတော်စိတ်ဝင်စားဖို့ကောင်းပါတယ်။မိချောင်းတွေကလက်ထပြပေါ်မှာတက်ပြီးမြကြီးကိုအနက်တထွားအကျဲနှစ်ပေတူးပြီးတော့ဥကျင်းလောက်ကြပါရယ်။အဲဒီဥကျင်းကိုတရွတ်တက်ခတ်တွေခင်းထားတယ်။မိเจ้าမတွေကတခါဥရင်25ဥကနေ60လောက်ထိဥတက်ကြတယ်။60တော့60ပဲဒါပေမဲ့မိเจ้าဟမ်ဘာအထိပ်ပဲလဲ။ဥပြီးရင်တရွတ်တွေနဲ့ဖုံးပြီးတရွတ်ပေါ်မှာရှော့နှွန်တွေထပ်ပြီးတော့မှန်ပေးပါရယ်။မိเจ้าဥကတော့ဘဲငန်းဥလောက်ပဲရှိတာတည်ပြီးဖြစ်မှာပါခင်ဗျာ။ဟာအကောင်ကြီးပြီးဥကြတော့ဒိုးလောက်ပဲရှိသေးတဲ့။နှစ်လလောက်ကြတော့ဥတွေကနေအောင်ကြီးရဲ့အပူနဲ့ပေါက်တော့တာပဲပေါက်ချိန်တန်ရင်ဥတဲကအတန်တမျိုးမျိုးမြည်လာတယ်။မိချောင်းမကဖုံးထားတဲ့တဲရှွန်တရွက်တွေကိုဖယ်ရှားပါတယ်။ဥတဲကမိချောင်းလေးတွေရဲ့နှာရန်ထိတ်မှအချွန်လေးရှိပါတယ်။အဲ့ဒီအချွန်လေးနဲ့ဥကွန်ကိုဖောက်ထွက်လာတာပါခင်ဗျာ။အဲ့ဒီအချွန်လေးကဥအပြင်ရောက်ပြီးမကြခင်မှာကျိုးကျသွားပါတယ်။မိချောင်းပေါက်ကလေးတွေကိုပေါက်ပေါက်ချင်းမိချောင်းမကြီးကရေထဲကိုခေါ်သွားပါတယ်။ပေါက်စားကတော့ရှက်လက်မလောက်ပဲရှိပါတယ်။ကြည့်လာတဲ့အခါတော့ပေ20 30လောက်တောင်ရှိတတ်ပါရခင်ဗျာတက်တန်းကတော့နှစ်တရာကျော်ပါတယ်မိเจ้าမကကတိုးရီစိတ်ထွက်တဲ့ကလေးနှစ်ခုရှိတယ်အဲ့ဒါကိုလူတွေကရေမွေးလောက်ရမှာအသုံးပြုကြတယ်မိเจ้าစီမိเจ้าတရီကိုလည်းအသုံးချကြတယ်အသုံးသိဝင်နေရင်တတိထားမှအသားကိုရောစားကြပါတယ်မိเจ้าသားဟာအပုတ်မြန်တာလဲထူးခြားချက်တစ်ခုပဲရှင်မရေအဲ့ဒါတွေအကုန်ထားလိုက်ဒီမိเจ้าသားကိုအရင်ချက်ဟဲ့ကျွန်တော်ပြောချင်တာကတော့နတ်မိเจ้าဆိုပြီးအစွဲလန်းနေဖြစ်မနေစေချင်ဘူးအခုပေါ့မကြီးကိုကျွန်တော်တို့ပြစ်မဖမ်းမိနိုင်သေးတာဟာဒီပေါ့မကြီးကအင်မတန်ပါနဲ့လိမ်မာလို့ပါပဲ။နတ်မိသားမို့ဖမ်းမမိဘူးမထင်ကြပါနဲ့။အခုမကြခင်ရက်ပိုင်းလေးတွေမှာဒီပေါ့မကြီးကိုကျွန်တော်လက်ရဖမ်းဆီးတော့မှာဖြစ်ကြအောင်တရင်ကောင်းပါရပါခင်ဗျာ။ဟင်လက်ခုပ်လည်းမတီးကြဘူး။ဇက်ပွဲထင်လို့လာကြည့်ကြတဲ့ပြိသက်တွေလည်းမှန်းချက်နဲ့နှမ်းထွက်မကိုက်လို့ပြန်ပြီ။အရေးပြတာသာဖတ်တဲ့နဲ့လက်ခုပ်ကိုမတီးတော့မှတ်ခရော။ဒီဆရာမိချောင်းစာဖြစ်တော်မယ်။နတ်မိချောင်းမှာဆိုမယုံကြဘူးတို့တော့ကြောက်ပါတယ်ကဲနတ်မိချောင်းဆိုသူတွေကရှင်းမလားဆရာတော်ပြောပြသွားတာတို့တော့ဒုံးပြန်ခက်ပဲယုံနေဘလို့ပင်ဆိုစီနတ်မိချောင်းလို့ယုံသူတွေရောမယုံသူတွေပါတူညီတဲ့စိတ်ဝင်စားမှုတစ်ခုကတော့ရှိနေပါတယ်၎င်းမှာကျွန်ုပ်နဲ့ပေါဝါကြီးတို့အစွမ်းပြိုင်ပွဲမှာဘသူအနိုင်ရမလဲဆိုတာပါပြောင်းချက်သားကောင်းလာတဲ့ပေါဝါကြီးမှာအများရဲ့မျက်မှောက်ကိုတမနဲ့မှာပြန်လဲရောက်ရှိပြန်ပြီပြန်ရောက်မဲ့ရောက်တော့လေကျွန်တော်တို့နေမှာထိတ်တိုက်တိုးတယ်ထ
ကိုပွဲဥထွက်ရင်ဆိုင်ပွဲမှာပါဝါချီကအရေးမနေမှာဘူးကျွန်တော်နဲ့ဘိုက်ကလေးသာလူလဲခံလိုက်ရတယ်ကံကောင်းလို့သာတည်ပြီးမှတည်တည်ကလေးလွရပါတော့တယ်အဲ့ဒီဖြစ်ကိုပြန်တွေးမိတိုင်းကျွန်တော်မှရခုထပ်တိုင်းယူသွတ်မတဲ့ကြောက်စိတ်ဝင်နေအဆဲပဲဖြစ်ပေါ်မှာသူရကကျွန်တော်နဲ့ဘိုက်ကလေးဟာမျက်စိမှာရှိကူးကြတယ်ကျန်ရွာသားတို့ကလည်းကျွန်တော်တို့ကိုအားကိုးပြီးတော့ရှဲအတန်ကြာရေမချိုး
ဟာဘိုက်ကလေးဘာလို့နေရလဲကိမီကောက်ထောင်းနေရလားဘိုက်ကလေးကဥကောင်းကိုရှေးထဲမှာပြန်မဖို့ပဲခြေနှချောင်းတောင်မိုးပေါ်ထောင်းပြီးတော့ရှက်ကန်ရှက်ကန်ဖြစ်နေတယ်ကျွန်တော်နဲ့ကျန်လူတွေကလည်းဘိုက်ကလေးကိမီကောက်ထောင်းလေးချက်နေတယ်လို့ခြေကောင်းကောင်းနဲ့ကြည့်နေမိတယ်ဟာဘိုက်ကလေးကကိမီကောက်အလားကြီးပါလားဟုတ်ပါပြီတော်တယ်ဒါပေမဲ့ကိမီကောက်ထောင်းနေရဲ့ဘိုက်ကလေးကတနေရာထဲမှာရှက်မနေပ
ရယ်ဟာကမိကောင်ထောင်နေရမဟုတ်ဘူးပြောအရာမိချောင်းပါဇက်တဲ့ဘိုက်ကလေးကောင်းဝင်နေရဗျဘိုက်ကလေးကမိချောင်းပါဇက်ကိုလက်နှက်ဖက်နဲ့စွန့်အားရှိသလားဆွဲဖွင့်ထားတယ်မိချောင်းတဘာဝကဟာပိသားပါဇက်ကိုအတင်းဆွဲဖွင့်ထားရင်ပြန်စိတ်နိုင်စွမ်းမရှိပါဘူးကျွန်တော်လည်းရေနဲ့ရာကိုတရွရွပါနေတဲ့တပည့်ကြီးအတွက်ပူပန်သွားပြီးတော့တိုက်ပွဲထိုးလိုက်တယ်ရေချိုးသူအလုံးကကြောက်နေတဲ့ကြားဖြင့်ကုန်းပေါ်တက်ပြေးပြီးပွဲကြီးပရိသတ်လုံနေတယ်မိချောင်းနဲ့ကျွန်တော်တို့ဆရာတပည့်အဖြစ်မှာအသေးရစွဲပဲကျွန်တော်ကမိချောင်းတို့ဒီကိုခြေခံပြီးတော့ဘိုက်ကလေးကိုဆွဲထုတ်ယူဖို့ကြိုးစားတယ်သူအခိုက်ပါဝါကြီးကအမိဖြစ်ကျွန်တော်တို့ကိုလွှဲရိုက်ချလိုက်ပါတော့တယ်ညှို့လင့်ပြီးသားဖြစ်ပါတယ်တချိန်မှာသူအမိနဲ့ရိုက်မယ်လို့တတိနဲ့တင်းဆောင်လိုက်ပါတယ်ဟန်ချက်လွဲသွားလို့ပါဝါကြီးဟာတက်တက်ခါသွားပြီးကျွန်တော်နဲ့ဘိုက်ကလေးမှလည်းသူ့ရဲ့ပါဇက်အတွင်းမှလွတ်ထွက်သွားပါတယ်ကျွန်တော်တို့မှကန်းကိုဥရဖာရပြန်ကုခတ်လာရတယ်ကေရုံမူကြပါပါဝါကြီးကကျွန်တော်တို့နောက်မှာအဟုန်ပြင်းစွာထိုးလိုက်လာပါတယ်အသေးရစွဲကန်ကောင်းတယ်လို့ဆိုရမယ်ကန်းဟာတိတ်မဝေးကွာလာပါဘူးခြေထောက်မိရာနဲ့တဟုန်တို့ကန်းမို့ကိုခုန်တက်ကြတယ်ပါဝါကြီးကတောင်မြင်ပေါ်ထိတရမန်းချန်ထိုးလိုက်လာသေးတယ်လွတ်သွားတဲ့အစာအတွက်သူနှမျောပြီလိမ့်မယ်ကျွန်တော်လည်းနှလုံးပြုတ်ဖြစ်ထိုးပြီးပြစ်ချမှရေထဲကိုပြန်လဲလျှော့ဆင်းသွားတယ်ကြောင်ရုံစိတ်တို့ဖုံးလွှဲနေလို့ကျွန်ုပ်လက်စာမမှန်တော့ပါဘူး။ပါဝါကြီးလည်းအသက်ချမ်းသာရရှာတယ်။ရရစားနဲ့အနဝမိုးဆိုးရဲ့ရှင်ပြိုင်ခန်းကတော့စာကလေးကရှင်းတကူဖြစ်နေပြီ။တမောက်ချင်းပင်ကျွန်ုပ်ရဲ့တဲ့င်းကလည်းတရားလုံးကိုကြောစောသွားတယ်။ဆရာတို့ဆရာသမီးကန်ကောင်းလို့ပြော။နမ့်မိချောင်းကတတိပေးုံနဲ့လှုပ်တာမှတော့။ပါဝါကြီးကဘိုက်ကလေးကောင်းအောင်ခဲ။ဆရာတို့ကဘိုက်ကလေးကိုဆွဲထုတ်အတွဲလိုက်ပြုတ်ကြည့်လို့တော့ကောင်းသား။ဘလို့ပင်ဖြစ်ပါစေကျွန်ုပ်ရဲ့ဂုံတိတ်ခါကိုထိပါခံရတာကတော့အမှန်မှန်ဖြစ်ပါတယ်နေနှစ်အောင်ပေါ့ပါဝါကြီးရဲ့ဒီလိုနဲ့ကျွန်ုပ်ကမိချောင်းဖမ်းမဲ့အစီအစဉ်ကိုလူငယ်များအတွေ့အယူစေရန်ရှင်းလင်းပွဲတစ်ပွဲလုပ်ရပြန်ပါတယ်ကျွန်ုပ်ပါဝါကြီးကိုလက်ရဖမ်းစီမယ်ဘလို့နည်းလဲဆိုတော့တနုတ်ပြက်ဖမ်းနေဖြစ်ပါတယ်တနုတ်ဆိုတာဘလို့ဟာမျိုးလဲဆရာတော့အဲ့ဒီတနုတ်ရိုးမှာအစီကျိုးတက်ထားရတယ်အစီကျိုးမှာဘောသီးတွေချိထားရတယ်တကုတ်တတိထားမှာကမိချောင်းဟာသူ့ကိုတနုတ်ထီရနဲ့တပြိုင်တည်းချင်းလီပေါ်ကလူကိုအမိနဲ့ရိုက်ချပစ်တာပဲအရာကြောင့်မူပဲစည်းကမိချောင်းကိုတနုတ်မှန်တာနဲ့လေဝန်းတဲ့ဟူတာအမြန်ဆုံးဝစ်ချမှာပဲ။နောက်ကျရင်ရေထဲကျပြီးသားမှတ်ပြီးတော့ဒါဆိုရင်မလွယ်ပါလားဆရာတော်ရဲ့။ဒါပေါ့ဗျာ။စွန်စားရတာအများအတွက်ကိုတချို့နေရာတွေမှာတော့ငပြောတော့မေးတင်ပြီးတော့လိုက်ပြကြတယ်ဗျ။ဟာ။အဲ့ဒီလောက်ကြီးတော့မစွန်စားပါနဲ့ဆရာတော်ရဲ့။အန်ဒီရဲ့များလာပါလေ။အင်းလေခမရတို့ကဒီလောက်တားနေကြတာလေဒီနေ့ကိုအသုံးမပြုတော့ဘူး။ဟင်းတခါလေးတားတော့များ။တားနေရသေးတယ်လှုပ်ပေးလိုက်ပြီးရောနောက်တနေ့မှာတော့ကျွန်ုပ်ကတနုတ်ချောင်းချောင်းကိုပပဲပူမှာအပ်တယ်။တနုတ်များအစင်သက်တင်ပြီးကျွန်ုပ်နဲ့တပည့်ကျော်ဘိုက်ကလေးဟာတနုတ်များအစင်သက်တင်ပြီးကျွန်ုပ်နဲ့တပည့်ကျော်ဘိုက်ကလေးဟာမြေရိုးတရှောက်ခေါက်တော့ခေါက်ပြန်လှော့ခတ်ပြီးတော့ပါဝါကြီးကိုအရှာထွက်ခဲ့ပါတော့တယ်။နေဝတ်တာကုန်လွန်သွားတယ်မတွေ့ပါဘူး။ကျွန်ုပ်တို့ကဇွဲမလျှော့ဘူး။ညနေနေချိုးသွေးလောက်တော့ဟာတပည့်ကြီးဟိုရှိကပါဝါကြီးများလား။ကျွန်ုပ်လေးတန်းမြပြောစက်ကဘိုက်ကလေးနားလည်ပါတယ်။လေကိုထိုနီးကိုညှက်သားစာကတ်ခဲ့တယ်။သိကြပါပြီ။ပါဝါကြီးမှာပါဝါကြီးအစ်စ်သူဟာမျက်လုံးစုံကိုမှေ့မိတ်လျက်စီးစိမ်ကြည့်နေတယ်။ကျွန်တော်ကတနုတ်ကိုပါဝါကြီးရဲ့နဘေးကိုချိန်ရွယ်ပြီးတော့တအားကုန်စိုက်ချပြတ်သွင်းလိုက်ပါတယ်။မိချောင်းမှာဝမ်းပိုင်းနဲ့နဘေးမှာအရေခွန်ကပျော့ပါတယ်။တနုတ်ဟာကျွန်ုပ်မှန်းဆရာကိုတိုက်ရိုက်ထိမှန်သွားတယ်။ပါဝါကြီးကရုပ်ကနေတွန့်ကနေဖြစ်သွားပြီ။အမိဖြစ်ရိုက်ချတော့ကျွန်တော်တို့ဆရာသဘဲမှာလှေပေါ်မှာပြပြဝင်နေရတယ်။အသက်ချမ်းသာရသွားတယ်။ဒါပေမဲ့ပါဝါကြီးကကြောက်လန့်တရားဖြင့်ရှေ့ကိုအတင်းကူးခတ်ပြေးပါတယ်။တနုတ်တံကိုလည်းနာကျင်ဆူရှာစွာခန်းစားရတယ်။ထို့အခါကျွန်ုပ်လည်းန
เราถ้าตั้งแต่เช้าเพียงทำงานเพียงแค่ไม่รู้อาศัยช่วงก็จะโน้ตชราโก้กันสู้ล่าสามเพียงเชื่อเป็นไม่ได้ให้ป้าป้าด้วยหาเสียดูป้าด้วยป้าว่าจีมาเชิงเพียงล่าสามเพียงเจ้าเล่นจะจากกูแค่ปีละเจ้าจะโน้ตเพียงมาวิดีโอการีเดจีบุตรลูกเชื่อว่าชอบสเกสียในตัวนี้เลยกำมามาปริตรีฮะจะโน้ตเพียงกูมีโน้ตเอามาส่งเพียงในใจฮะอุดอบีเชื่อว่าชอบสิลาเรียบอยู่จีจ้ามา สี่เดียชาลูป้าว่าจิวมาพันบีสี่ลายอะไรตัวยังกางจีนยังยาซาตัวบีจะโน้มมาเลยตัวเทมยังเจนในจะโน้มเพียกาแต่ได้เสียงลุยนี่รอโชเลยโยถ่ายลงยาเลยออโต้ชูบีรออูเบนโยเปียตีเลยแต่ก็จะโน้มไม่จีเรียวว่าเชื่อฮังกูบุเพียบารีปริตกาลงซาตบูจ่าตายนี่มาเลยสี่จูเพียด้วยสีชาลูจะโน้มน้องกันในไล่ปานยาเลยจารอป้าว่าจีอาเชียกงงเส้นตัวยาฮะตัวก็ตัวยิงงงนี่บีจะโน้มมาเลยปัจฉามาคันที น้าเลวินทีน้าซงยันหน้าที่ยอดดอจะยังไม่อยากพิจารณ์ฮะอุดอบีจีจีเรตที่ไล่ไปรอป้าว่าจะพันออกมาให้จีจีจ้าแกงกองทองมาสอบเพ่ฉันเอามาเชื่อเป็นในอาศัยโจโก้เพียวเปลี่ยนนายหรือจะโนมาลีบอกูเปลี่ยนเลยยาวเขยยาวารีอาศัยโจ้เลยจะโนกูรามีเพียวเปลี่ยนไรเด้น้ามาให้ที่เนสไลน์ผมไม่รู้หรอไอ้หนุ่ยเปลี่ยนมือไปน้าแต่ยังมาทักเขยเปลี่ยนมารีป้าว่าจะยันตัวกูจะมูนี่เด้ดูดาวหรือเช่นในจังตีตอนลุทธมารี สูสามโยสามเปียกเวียเขียบยามีป้าว่าจีก้าเสียทุกเปียไรเด้ตั้งแต่เจ้าชีเอามาตีตัวไปเทนเอเปียวป้าว่าจีก้าตูดายาเปียเสียสี่กันชีเอามาไม่ใช่หรอตีฮะบ่ไม่อะไรสักอย่างหนอไหมสี่กันชีรอยอุปสรรคไปให้ช่างมาเลยกว่าปูสู้ในเปียมีที่รู้เน่ต้องแยกแขนเชิงกงสงเขียบยามารีจะโน้ตเสียตัวไปมาถ้าไม่เห็นกูเป็นลีบมาอยู่สายอะไรที่สกัดเขยเสียใจมีโอชาลาเร่จะโน้ตมีลมยามาเลย เช่นเอาไว้อะไรมาไปป้าว่าจีมาแต่ยังไม่หมดจะโน้ตกูอันนู้นเดียร์น่าจีนี่หรอไหมนี่ในองค์บอกกระดองยังกลายเป็นสัสมานี่แต่สว่าไม่หนีป้าว่าจีลิวเนี่ยตาสว่าในกระเข็นอันนี้ยอดดอจะโน้ตสวีสว่าพี่อะไรมีเจ้าตบ้าว่ากันยิ่งแต่ไหนยังแต่โดนจะโดนเนี่ยป้ามามาช้าตบ้าว่ากันแสนเจริญลามาเลยแค่นี้ก็จะโดนจะโดนเชียร์เชียร์ในเจมีจะโน้ตมาจะโน้ตกูกลายทายในวิคุยมีอะไรพี่อะไร เบียก้าป้าว่าจีเลยทำมั่งหมดนักคุณจะลงตัวตรงเสด็จจีลาไม่เจ้าหน้ากองน้องเขาแต่ยังจะน้องมาวิ่งเข้ามาพี่ช่วยดีๆจ้าก็ใส่โลชาหนิเลยไปคลิมาจะน้องแค่เขียวจีบีรถส่งเพียบไปเลยจะน้องโง่ตรงไหนเช่นทุ่งจีบาลาเสียดอ่าที่เก่าเนี่ยทุ่งจีเดียก้าป้าว่าจีเพียงในเบนเอลมเลยกว่าที่เก่าไหมเอ้เฮาตาตัวเดียวสิมอสูมยังวงกุโรตีก้าจ้ามาแค่ไหนมาอู้อ่ะป่วยป่วยนู่นล่ะแต่เมียที่จะป่วยรอหน้าเปลี่ยนมาแค่ไหนมั้งจะน้อง
ဟုတ်ပြီဟိုဘက်ကဟာပါဝါကြီးပဲစိတ်ကိုဒုံဒုံချက်ကပါဝါကြီးနဖေးကိုတနုတ်ကိုချိန်ရွယ်ပြန်လွန်လိုက်ပါတယ်ကျွန်တော်ချိန်ရွယ်ရာကိုတရားရိုက်ထိမှန်ပါတယ်ဘက်ကလေးကကျွန်တော်လက်မှာတနုတ်လွတ်တာနဲ့မောင်ရမဝတ်ချလိုက်ပါတယ်ကျွန်တော်လည်းပါဝါကြီးကိုအခဲခဲကြည့်လိုက်တယ်တနုတ်မန်နဲ့ပါဝါကြီးမှာအနေငယ်သာလှုပ်သွားပြီးပြန်လည်နှိမ့်သက်သွားတယ်ဘေးမှာကျွန်တော်တတုံးလိုယူစ
ကျွန်တော်လည်းနှမြုပ်လို့လေးနာနှစ်ဖက်ကိုချိတ်ကန်ရင်တနော်များကိုဆွဲကန်ကာ ကျွန်တော်လည်းနှမြုပ်လို့လေးနာနှစ်ဖက်ကိုချိတ်ကန်ရင်တနော်များကိုဆွဲကန်ကာရှေးပြင်ဝဲရာကိုဆိတ်ဆက်သေးချာစွာကြည့်ရှုနေပါတယ်။ပါဝါကြီးဟာဆက်မပြတ်တိုက်ခိုင်နေတယ်။တချီမှာပြင်းစွာရိုက်ခတ်လိုက်ရာလေးဟာအေးရာကျိုးပဲ့သွားပြီကျွန်တော်တို့မှာလွင့်စင်ကြသွားပါတော့တယ်။ဘိုက်ကလေးကကန်ကောင်းထောက်မှလို့ကျွန်တော်တနော်ပြတ်ဆိုက်ခဲ့ရာတတုံးပေါ်ကိုလွင့်စင်ရောက်ရှိသွားပါတယ်။ကျွန်တော်
ကျွန်တော်ကလည်းအာတော်ကုခတ်ပေမဲ့မိချောင်းတော်တော်မမြင်နိုင်ဘူး။အလန်တကြားလေ့ကျင့်လိုက်ခြင်းအားပစ္စည်းပြည့်လျက်တာနဲ့ပါဝါကြီးဟာကျွန်တော်ရဲ့ချင်းနှချောင်းကိုကပ်ယူဖို့ပြင်ဆင်နေတယ်။ကျွန်တော်ကရှောင်းရမ်းပြီးတော့ချေဆောင်ကိုရှုပ်လိုက်ပါတော့တယ်။ကုခတ်မှုရောသွားလို့ကျွန်တော်ခဏကုခတ်ရှိတဲ့ကိုမြုပ်ဆင်နေပါတယ်။ပါဝါကြီးကကျွန်တော်ကိုပစ္စည်းပြည့်ပြီးထုတ်အဟ
ไปเคลียร์เลยตั้งโน่ในอ่างของพี่นายยาตั้งนกกาลุยามยาวไปจะเอาทางอุตาอุดีวันนายยาแต่กางด้วยจมอยู่เช่นนี้พี่เจจะเอาเลยเลี้ยงสาวปูโตเลี้ยงมาป้าวาจีเป็นเสือจุ้ยแต่แม่สาววันตัววารีนั่นเสียงเปียตั้งโน่ไปไปเคลียร์ตั้งไรแต่เช่นนี้จะเอาโกเชโกทวีฮัลไรแต่ตัวเช่นมาปังตัวกาตั้งโน่หาป้าวาจีอ่างของจุ้ยโกในเช้าสาวโตโตที่วิญญาณเขวารีป้าวาจีอาชงกันปีนี้เลยทุกอาศัยจุดใดแต่ต้องเรียนจะโน้ตว่าทบารีไล่ป่าปีรอวยงตงงานพี่ในปารีจะโน้ตในไปเคลียร์มาตั้งโนโกเซกันไปยาสีเลนทาจายาเลยอาลองเราช่างมือเจ้าเว้นเสียมาเชื่อมาในแทนนี้เลยพอที่เรียกป้าวาจีเป็นยาโกชาวสินในบิเลลูกพี่อะไรตึงกีตามยาไปป้าวาจีอาชีอาโกเซนบิลูเลนี้เลยลูเลนเลยตั้งโนโกยี่มาในพี่ปีรอ ในตัวนี้จะลุกพี่ลาโมอ่ะแค่ยังอัดดอกแค่ไหมใช้เอามาโนมยาวัดทาราโลใช้มาโนชิโกเนี่ยฉันว่าสิจูโกโชชีเต็งชิโลไปเลยทีนี้พี่ป้าวาจีโมหายลาไปแล้วจะจำมาแค่ไหนเนาะอันนี้มาวิจารณ์มาโนในวัดทาราเลยแต่ไม่จำว่าป้าวาจีอาสาวที่ยามยาปอลาเลยอัดแต่ชูเจมีใช้ป้าวิจารณ์ดูไม่ใช่นายเขมาวิจารณ์ในไปเคลียร์กันแต่โนมยาพี่อากงใส่เปียตัวชาลายปารอเลย แต่โน้ตต้องจำเพียงป้าวาจีเอาทำงานงูเส้นตัวเปียมาเลยดิฉันรู้ใช่ใช่ไหมทัวร์กามาจวาดาริกาลีกูสีเพียยาวเชลาวารีอากูยาเลตุมยาเวอาศัยจูโกตเพียเพียสวยเด่นใจกันลงยมยาวชินิเจปริตมาป้าวาจีกูมีเชนิจารีอาศัยจูส่งหน้าป้าวาจีมาแต่ยาแดนเจียเพียงเปียสวานิอาแต่กงส่งปีปาลาปารอเลยฮะป้าวาจีที่เกตีตัววิกว่าแล้วมีจังหวะเสื้อแลมเพียดูริกาชิงอโนเปกงจารีมาเอาเปียวไหม ป้าวาจีตีตัวเจนแท้ชูตาโรดูรู้เย่เอาหน้าเทมานั่นมีเจ้าที่สุดเลยสวยแลนจีเพทุกเปียไหนรู้ปูวิโรวันยังมีบารีนั่นยาซาตัวปีกว่าชวาลูดูกะจะน้องกูจีจอดแต่นุ่งในคอมพิวชิจูปีรอแปซีแกนดงกูโกวายวาดูเปียวเปียวช็อกโกแลตเรียวจีวิโรจีนุ่มยาร์เลยช่วงไรตาเอ็งอาหาจีเนอร์ช้าสิเวทูเปียวเปียวช็อกโกแลตเรียนน่าสวยมะดังกระเป๋าแพนี่เย็นยันน่าเปียเปียจีโกโชคดีเย็นยันลายยาร์เลยอี มันไม่ตีมีหอบปะโตใส่มาชาลุไล่ลาระอะกูรอเทนเนตันอจีใส่จะนั่งมาเลยตีมีอาจารย์จังโอตีเนตูปีปีเนเชยอบยันเลยคงเส้นเขียบปารอเรไอเดียวอยู่ชิโชเมทีนี้ก็มาเก้ามาละปรีดแต่ยาเชยน้อยอยู่ดีมาเลยจะมาเรียนเชนยานี้แสดงเอาเมียสาวกูเต้นเสียบีดามาเพียบปารีอะกูรู้มีอาเป็นนักเสนอตัวเล็กจีสุมียาจีจะมาเรียนเชย